พี่มาแล้วเดี๋ยวไปอยู่พี่มาดูชื่ออันนี้นะเนี่ยอันนี้ไปโหลอันนี้ไปอยู่จ้ะเลยมันก้าวได้มาเบลไล่ด่าเลไล่ด่าส่งไล่ได้มั้ยบ่าเอ๋เนาะมันหนูเลยไอ้หนูมันหนูสมมุติเลยเลยพี่มาสมมุติตู่ยังกูเลยว่ะเอ๋เลยตู่อ่ะอาม่ายังเอ๋เลยตู่เปียวรู้เปียวมาแล้วไม่ดูตะคาใจอ๋ออาม่าเลยอาม่ามาไปเด็ดญาติเด็ดพอประคันไหนเอ๊ะอะไรหนูเลยป่ะเนาะตู่บักก็นี่ป่ะกว่าประคันไหนกูอาม่าเดียวรู้กูอ่ะฉะตาโอ้อะไรนี่ป่ะกูจ้าแล้วบ่าแล้วสิลงไล่รู้สิกว่าอเมียนตะลวยสึกาเปียวตะลวยผิดแต่ด้วยตะลวยขึ้นซุบไปเลยนะแม่ไปขันอ่ะแม่อันนี้หน่วยจ้าတော့อะไรอนงเนี่ยอนงว่ะไอ้หลูเนี่ยโอเคดาอันนี้หน่วยเอ๊ะดูดาไม่ทีนเอาเนาะดาอันนี้เอ๊ะแต่จังนี่ก็ได้เอ๊ะเอ๊ะอม่าเนี่ยยังเอ๊ะนุญญาတော့အသေးသေးထိပါတနာပါတာပါပိုးရတော့စူရကမယ်ဆိုပြောနေခြေနဲ့နေတာလीအဲ့ဒါမျိုးဟုတ်ဒါအဲ့ဒီလိုပိုင်တဲ့အရင်ကဒါတမ်းမာရေးကြောင့်ပေါ့နော်နားလိုက်ရတဲ့အချိန်ကြီး60လောက်နားလိုက်တော့အဲ့ဒီကကျတော့ဒီလိုရှင်နေနည်းနည်းဟပ်ွားွားတာပေါ့နော်ခုပြန်ဝင်လိုက်တဲ့ခါကျတော့ခြေလက်ပြန်ပြီးတော့လှမ်းလိုက်တဲ့ခါမှာအစ်စ်ဖြစ်သွားတာအစ်စ်ဖြစ်သွားတယ်နောက်ပြီးတော့ဟိုအဖွဲ့တွေဒီကိုရဲ့လူပြည်သမားတွေကလည်းမာရေးပြည်လေဟိုသူတို့အဖွဲ့စည်းနေတယ်သူတို့တွေဖြစ်နေတဲ့ခါကျတော့ကိုလက်မကြည့်နိုင်တော့သူတို့အဖွဲ့နဲ့ပဲသူတို့ဆက်ပြီးတော့နေကြတာအဲ့တော့ကိုကလည်းဟိုကဂျိုက်ဖို့အတွက်မပြောဘူးကိုလိုလို့ရှိရင်တော့လာမှာပဲဆိုတော့အချိန်ကိုအခုချိန်ဒီစောင့်နေတာပေါ့နော်ဒီနေရာမှာခေစိုးပိုင်မှာအစီပြေမှာခေစိုးပိုင်မှာလိုက်မှာဇာရုပ်ကဆိုတာအဲ့ဒီအချိန်ဒီပေးမဲ့အချိန်ကိုခေစိုးပိုင်အခုချိန်ဒီစောင့်နေပါလေဟိုအလေးဘလူးပဲမှအန်ဒီရောကကျတော့လေဟိုအဲ့လိုပေါ့အနေလဲအေးတယ်ဘာမှလည်းတိတ်မသိတော့လေဘယ်ကုမ္ပဏီတွေဘာတွေနဲ့မှမဆက်ဆက်ဘူးလေအန်ဒီအန်ဒီကိုခေါ်ဖုန်းဆက်ခေါ်မှလားကိုကခေါ်မှလားရိုက်ဖြစ်တယ်အဲ့လိုဘသူကဘာကရိုက်တော့မယ်ဘယ်တိုင်းတာတော့ဘလူးရိုက်တော့မယ်ဘယ်မင်းသားနဲ့ဘယ်အဲ့လိုမျိုးတွေတချို့တွေကျတော့ဆက်ဆက်တွေရှိကြတယ်လေအန်ဒီတို့ကျတော့အဲ့လိုဆက်ဆက်မရှိဘူးအဲဖုန်းဆက်ပြီးတော့မှခေါ်မှရိုက်မယ်ဆိုတော့အဲ့လို MD4 ဆိုလဲဒီတိုင်းပဲဘာမှတိတ်ပြောဆိုမှမသိဆက်သွယ်တိတ်မရှိဘူးသူတို့စီကနေပေါ့ခေါ်မှပဲအန်ဒီကတော့ရိုက်ဖြစ်တယ်ပေါ့နော်အဲ့လိုမျိုးဟုတ်တယ်ပါဟုတ်ဒါကိုပြောမယ်ဆိုလို့ရှိရင်ပေါ့နာမည်တလုံးရလောက်တဲ့အထိပေါ့ဒါဒီလူဆိုဒီလူမှဖြစ်တော့မယ့်အချိန်မှာတော့ရိုက်ရတာပေါ့ပေါ့ပေါ့ခုကလည်းဟိုဟာဖြစ်ပါတယ်ဗီဒီယိုကလည်းမရှိတော့ဘူးဆိုတော့တော်တော်လေးတော့လူရှင်ပါပါကျဲတာပေါ့နော်အဲ့လိုမျိုးဟုတ်ဒီပိုင်ရောအခုလောလောဆယ်စကားရိုက်ရတာအဲရိုက်နေပါလေအဲ့ဒါအခုတော့မှပြန်လာတာတချင်းလေးပေါ့နော်တချင်းလေးနှစ်ပုတ်ရိုက်ပြီးပြန်လာတာတချင်းလေးကတော့မဆိုးပါအဲ့ဒါလေးတော့ရိုက်ရတယ်ဘာသာပုံစံလေးတော်နေမှာတချင်းလေးတွေမှာတရုတ်ဖို့ပေါ့အမေအမေနေရာပေါ့ဟိုတလွားတော့မန္တလေးမှာသွားရိုက်နေသေးတယ်ဆိုတော့အစ်တကလေးတွေဆိုတော့အနည်းနဲ့ရိုက်တဲ့ဆိုတော့ကိုနန်းအောင်လားဗမာတန်နေဆိုတာလေမန္တလေးရဲ့ဗမာတန်အမအမေနေရာလေးတွေပေါ့